那个 rap 杀手，杀上那个 rap 挂手。ကိုလေးမရဲ့အဓိခွေပါဒီခွေကကျွန်တော်ကတချင်တပုတ်သေးပါတာပါကျွန်တော်ရဲ့ကိုရတရဲ့ရန်ကေရဲ့၃ယောက်ဆိုထားပါတယ်ဒီခွေထဲမှာလွတ်မြောက်ချဲဆိုတဲ့တချင်ပါဟုတ်ကိုမချွတ်ကန်နာလို့သူတို့ပြီးတော့ပေါ်လို့ဝိုင်းသားလို့အပေါ်ပြီးတော့ပိုင်းလာလို့အဆိုင်တဲ့ကိုပြီးတော့ပိုင်းလာလို့ချင်းချိုးဒီခွေထဲမှာအဲကျွန်တော်နှစ်ပုတ်လောက်နေပါတယ်အဲအဲ့ဒီဘုလဲပါနောက်ပြီးတော့ကျွန်တော်တို့ငွေတကယ်ချင်းတွေလည်းဖြစ်တယ်။အဲ့အတွက်ကျွန်တော်တို့ဒါလူစုံတက်စုံလဲဆိုထားတဲ့ခွေထဲမှာဆိုလဲ။လာတော့ဒါကူကူကြည့်ပေးတာပါ။ဘယ်ဟိုကိုလေးမင်းပါနော်။ကိုလေးမင်းကကျွန်တော်တို့ငွေတွေကကိုလေးမင်းရဲ့ကိုဝါသားရကျွန်တော်ဆရာပေါ့။ဟုတ်။သူတို့အခုလိုအခွေပြန်စီစဉ်မယ်ဆိုကျွန်တော်ဟိုပါပြသွားပါဟုတ်။ဟုတ်လားဆရာကျွန်တော်ဒီ65ပြီးခွေထွက်မယ်ပြီးတော့နောက်လာကြရင်ကျွန်တော် little chain နဲ့စောကြီးမှာသုံးလို့ရတဲ့ chain MTV ဟုတ် online မှာထွက်မယ်အဲနောက်ပြီးတော့ကျွန်တော် mistake အစ်စ်လုပ်နေပြီဟုတ်အဲထွက်ဖို့ရှိပါတယ်ကျွန်တော်ဒီခွေကို volume 1နဲ့ကျွန်တော်စတင်ချိန်ချက်လာပါပြီ MH တစ်ခွေလုံးအဲ့ဒါကိုကျွန်တော်ရက်ကြည့်နေအောင်ပဲကျွန်တော်ဒီစကားကျွန်တော်ခဏခဏပြောနေပါပဲဒီအားပေးခြင်းနဲ့ကျွန်တော်ကူညီပေးပါလို့